စားရုပ်တွေလည်းထုတ်ပြီးသွားပြီတိုက်ကောင်တွေကလည်းသူ့ဟာနဲ့သူဘဟုမှာနေရာတကျရှိနေပြီဘယင်ကြီးလည်းကက်ဆလင်းလုပ်ပြီးသွားပြီရှေ့ဗီဒီယိုတွေမှာပြောခဲ့သလိုပိုးနေထားလဲကောင်းတယ်ပြိုင်ဘက်ကိုပိုးနေထားညံ့အောင်လုပ်ဖို့ကြံနာပေမဲ့လည်းသူကမခေတော့ကောင်းကောင်းခုခံရတယ်ဒါမှမဟုတ်ရင်လည်းကစားရုပ်တွေတကောင်စားနှစ်ကောင်စားလဲပြီးသွားလို့တိုက်ကောင်ကစားရုပ်တချို့ပဲကြံတော့တယ်endgame လည်းမရောက်သေးဘူးဒါဆိုရင်စစ်တုရင်အလဲပိုင်းစစ်မှာဘာတွေဆက်လုပ်တင်လဲအားလုံးပဲမင်္ဂလာပါရှင်စစ်တုရင်သင်ခန်းစာ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်စစ်တုရင်ချစ်မြတ်နိုးသူညီကောင်မောင်နှမတွေအတွက်တာယာတဲ့နေ့လေးဖြစ်ပါစေရှင်ဒီတစ်ခေါက်မှာတော့ကစားရုပ်တွေထုတ်ပြီးသွားရင်ဆက်လုပ်တဲ့အရာတွေတဲကမဖြစ်မနေသိရရမယ်ဖိုင်တွေအကြောင်းကိုအခြေခံပုံစံလေးတွေနဲ့ပြောပြပေးသွားပါမယ်ရှင်စစ်တုရင်ဘာသာစကားနဲ့ဗဟိုအကြောင်းဆိုတဲ့ဗီဒီယိုတွေမှာပြောရတာလေးဒီမှာပြန်ဆက်ပါမယ်ဒေါင်လိုက်အတန်းတွေကိုဖိုင်လို့ခေါ်တာမှတ်မိကြအောင်ပါနော်အလဲပိုင်းအစ်စ်မှာဖိုင်တွေကလည်းအရေးကြီးလာပါပြီအခြေခံအားဖြင့်သိထားရမယ်နှစ်ခုကတော့ open file နဲ့ semi open file မှာပဲ open file ဆိုတာကကိုပိုးရောပြိုင်ဘက်ပိုးရောမရှိတော့ဘဲနဲ့ဒီလိုမျိုးဒိုးရိုပေါက်ပွင့်နေတာကိုပြောတာပါဒီလိုတက်တဲ့ကြီးယထာတန်လန်းလို့ပွင့်နေတဲ့ file မှာဘယ်တိုက်ကောင်ကစားရုပ်တွေထားရင်အကောင်းဆုံးဖြစ်မယ်လို့ထင်ပါတယ်လေဟုတ်ပါတယ်ယထာနဲ့ဘယင်မတို့လိုတက်တဲ့သွားတက်တဲ့စားလို့ရတဲ့ကစားကောင်တွေထားရင်အကောင်းဆုံးပါပဲဒီနှစ်ရုပ်ကတိုက်ကောင်ကစားရုပ်တွေထဲမှာတန်မိုးကြီးတဲ့ကစားကောင်တွေဖြစ်တာကြောင့်အလဲပိုင်းအစ်စ်မှာတိုက်ပွဲတဲ့ဝင်ပြီးတော့မတောင်းကျန်သင့်ပါဘူးဒီလိုမှမဟုတ်ရင်တန်မိုးနေတဲ့ရန်သူကစားကောင်တွေကတိုက်လိုက်လို့ဘေးထွက်ထိုင်နေရပါလိမ့်မယ်ရှင်ဒါကြောင့်အဝေးကနေသာကို့တိုက်ကောင်ငယ်လေးတွေကိုစပို့ပေးရင်နဲ့လက်ရင်လက်တလို့ဝင်တီးလို့ရအောင်ဝရင်ထုတ်ကင်ပြီးတော့စောင့်နေသင့်ပါတယ်semi open file ဆိုတာကတော့ file တစ်ခုမှာကို့ပုံမရှိတော့ပေမဲ့ပြိုင်ဘက်ရဲ့ပုံကရှိနေသေးတာကိုပြောတာပါရှင်ဒီနေထားမှာဆိုရင်ဒီ file မှာအဖြူပုံမရှိတော့ပေမဲ့လည်းအမဲရဲ့ပုံကရှိနေပါတယ်အဖြူအတွက်ဒီ file ကတဝက်ပွင့် semi open file ဖြစ်ပါတယ်ယထာကိုသာဒီဝမ်းမှာထားလိုက်ရင်ယထာရဲ့လမ်းကြောင်းကပိုရှည်သွားပြီးတော့လိုအပ်ရင်လိုအပ်တယ်လို့ဒီကနေတဆင်ကင်းဆိုင်ကိုတိုက်မလားကွင်းဆိုင်ကိုတိုက်မလားလုပ်လို့ရပါတယ်အမဲရဲ့တဝက်ပွင့်လိုင်းကဘယ်ဖိုင်ဖြစ်မယ်လို့ထင်ပါတယ်လဲစီဖိုင်မှာအဖြူအတွက်ဒီဖိုင်ကအရေးကြီးတယ်လို့အမဲအတွက်လည်းစီဖိုင်ကအရေးကြီးပါတယ်တဝက်ပွင့် semi open file တွေကို half open file လို့လည်းခေါ်ပါသေးတယ်ဘလို့ပဲခေါ်ကလားကြီးနဲ့အရာကြီးကအတူတူပါပဲအဓိကဘယ်ဟာကလိုင်းပွင့်လဲဘယ်ဟာကတဝက်ပွင့်လဲဆိုတာကြည့်တတ်ဖို့ပဲလိုပါတယ်ကဲနမူနာလေးတွေနဲ့ကြည့်အောင်နော်ဒီပုံစံမှာဆိုရင်အဖြူအတွက်ဘယ်ဖိုင်က open file လဲဘယ်ဖိုင်က semi open file လဲအမဲမှာရောရှိလားဘာဖိုင်မှမရှိပါဘူးနော်အဖြူရောအမဲရောပိုးနေအားလုံးရှိနေတာဖြစ်လို့ဘယ်ဖိုင်မှမပွင့်သေးပါဘူးဒီမှာရောဒီဖိုင်က open file မှာအဖြူအတွက်ရောအမဲအတွက်ရော open file ဖြစ်တဲ့ဒီဖိုင်ကအရေးကြီးပါတယ်ဒီမှာတဝက်ပွင့်ဖိုင်မရှိပါဘူးဒီနေထားမှာဆိုရင်ရော open file မရှိပါဘူးတဝက်ပွင့် semi open file ပဲရှိပါတယ်အဖြူအတွက် semi open file က F file ဖြစ်ပြီးတော့အမဲအတွက် semi open file က B file မှာ open file ရဲ့အားသာချက်နမူနာလေးတွေဆက်ကြည့်ရအောင်နော်ဒီနေထားမှာဆိုရင်အမဲအတွက် open file တစ်ခု semi open file တစ်ခုရှိနေပါတယ်ယထာနဲ့ဘယင်မကြီးကလည်းဒီနှစ် file ကိုစိုးမိုးရပါတယ်ဒါပေမဲ့ open file ဖြစ်တဲ့ဒီ file ကိုအဖြူဘယင်မကြီးကလည်းထိန်းချုပ်ထားတာဖြစ်လို့ဒီ file ကိုအပြည့်အဝမစိုးမိုးနိုင်သေးပါဘူးတကယ်လို့အဖြူကသာ queen date d8 လာစားခဲ့တယ်ဆိုရင် root date d8 ပြန်စားလိုက်ပြီးတော့ open file ကိုစိုးမိုးနိုင်မှာပါတကယ်လို့အမဲရွှေ့လဲဆိုရင် open file ရဲ့အားသာချက်ကိုအခွင့်ကောင်းယူပြီးတော့ဘာဆက်လုပ်မလဲရှေ့ဗီဒီယိုတွေမှာပြောခဲ့တဲ့ Bishop အဖွင့်နဲ့ Stanford Gambit ကိုကြည့်ပြီးပြီဆိုရင်တော့သိမှာပါနော်။
bishop f2 check king take f2 စားခဲ့ရင် queen take d1 နဲ့ဘရင်မရပါမယ် king e2 ရှောင်ခဲ့တယ်ဆိုရင်လည်း rook take e4 check bishop e3 rook take e3 check king take f2 queen take d1 နဲ့နိုင်ပါမယ် နောက်ထပ်ဆက်ကြည့်ပါမယ် ဒီအနေထားကရှေ့မှာပြခဲ့တဲ့ပုံစံနဲ့ဆင်ပါတယ် line ပွင့်နေရနေအကျိုးရှိအောင်ဘယ်လိုလုပ်မလဲဆိုတာကိုနည်းနည်းလေးစဉ်းစားကြည့်ပါ အရင်ဆုံးအဖြူဘရင်မကြီးကို bishop နဲ့ g5 ကနေမောင်းပါမယ် ရည်ရွယ်ချက်ကတော့အမဲဘရင်မကြီး d1 ထိလာခြင်းလို့ပါ အဖြူဘရင်မကြီး g3 ပြေးရင် queen d1 check king f2 knight take e4 နဲ့မိပါမယ် တကယ်လို့အဖြူဘရင်မကြီး f1 ပြေးတယ်ဆိုရင် queen d1 check king f2 knight take e4 check king g1 bishop take e3 နဲ့ချက်မိတ်ပါ ဒီနမူနာပုံစံနှစ်ခုမှာပြိုင်မဲ့ဘရင်ကြီးကက်ဆလင်းမလုပ်ရသေးတာကိုမြင်မိကြမှာပါ ဒါကိုအခွင့်ကောင်းယူပြီးတော့ line ပွင့်နေရနေတိုက်ခိုက်သွားတာဖြစ်ပါတယ် ဒါကြောင့်ဒီနမူနာပုံစံကနေသင်ခန်းစာယူစရာတစ်ခုကတော့ပြိုင်မဲ့ဘရင်ကြီးကက်ဆလင်းမလုပ်ရသေးခင်စန်တာမှာရှိနေတယ်ဆိုရင်ဗဟိုကပေါ်နေကိုဖွင့်ပစ်ပြီးတော့ line ပွင့်ရနေတိုက်ပါ အဲ့ဒါနဲ့ပြောင်းမြန်တကယ်လို့ကိုဘရင်ကြီးကစန်တာမှာရှိနေရင်ဗဟိုကပေါ်နေကိုဖွင့်မပစ်ပါနဲ့ အဲ့ဒါတွေနဲ့ပတ်သက်ပြီးတော့နမူနာလေးတွေကြည့်အောင်နော် ဒီအနေထားမှာဆိုရင်အဖြူကတဝက်ပွင့် semi open file ဖြစ်တဲ့ e file ကိုရထားနဲ့နေရာယူပြီးပါပြီ အမဲဘရင်ကြီးကကက်ဆလင်းမလုပ်ရသေးဘဲနဲ့စန်တာမှာရှိနေပါတယ် ဒါကြောင့်ပြိုင်မဲ့ဘရင်ကြီးစန်တာမှာရှိနေရင်ဗဟိုကိုဖွင့်ပစ်ပါဆိုတဲ့အတိုင်း open file ဖြစ်အောင်လုပ်ပါမယ် မဖွင့်ခင်မှာကိုယ့်ရဲ့အဖြူဘရင်ကြီးလုံခြုံနေရလားအန္တရာယ်ရှိနေလားစစ်ပါမယ် စစ်တူရင်မှာတစ်ဖက်နဲ့တစ်ဖက်တိုက်စစ်ဖွင့်ပြီးတော့တိုက်ခိုက်ကစားကြတဲ့အခါမှာကိုယ့်ရဲ့တိုက်စစ်ကပြိုင်မက်ထက်ပိုပြီးတော့အထိနာအောင်လုပ်နိုင်ရပါမယ်ပိုပြီးတော့လည်းပြင်းထန်ရပါမယ်ခြေထောက်ကိုတရေခွင်းနဲ့လာပြစ်နေတာနဲ့ငယ်တိတ်ကိုအီးပေတဲ့တူနဲ့ထူတာဒီနှစ်ခုဘယ်သူကပိုနာလဲဆိုတာသိကြမှာပါ တခါတည်းနာလဲနာနန်လဲနန်အရသာနှမျိုးစလုံးခံစားသွားအောင်လို့လုပ်နိုင်ရပါမယ် လက်ရှိမှာတော့အဖြူဘရင်ကြီးကဘာအန်နေမှာတိတ်မရှိပါဘူး ဒါကြောင့်ဗဟိုကိုဖွင့်ပစ်ပါမယ် d5 အမဲဘရင်ကြီးကက်ဆလင်းလောက်သွားခဲ့ရင် d take e6 စားလိုက်မှာပါ ဒါဆိုရင် d5 ပွင့်သွားမှာဖြစ်တယ်လို့အမဲဘီရှော့ကလည်းအတိုက်ခံရတဲ့အပြင် e take f7 စားချက်လုပ်မယ်လို့လည်းချိန်ချောက်ထားပါတယ် တကယ်လို့အမဲဘရင်ကြီးကက်ဆလင်းမလုပ်ဘဲနဲ့ c take d5 ပြန်စားခဲ့တယ်ဆိုရင် knight take d5 e6 ကပွန်းကလှုပ်လို့မရဘူး လက်ရှိမှာတော့ d5 မှာဘာပွန်းမှမရှိတော့လို့ d5 က open file ဖြစ်ပါပြီ knight take d5 စားခဲ့ရင် bishop take d5 knight d7 bishop take b7 rook b8 queen take d6 နဲ့အသာရပါမယ် တကယ်လို့ဒီနေထားမှာအမဲဘရင်ကြီးကကက်ဆလင်းလောက်သွားခဲ့တယ်ဆိုရင်လေ knight take f6 check g take f6 queen take d6 နဲ့လေထဲက bishop ကိုရပါမယ် ဒီနေထားမှာပဲ bishop e5 ရွှေ့ခဲ့တယ်ဆိုရင် rook take e5 queen take e5 bishop f4 ကစားကောင်လဲထုတ်တယ်ဘရင်မကြီးကိုလည်းတိုက်တယ်နောက်တက်လဲမြင်းနဲ့ c7 ကနေခွာလို့ရအောင်ပြင်ထားပေးတယ် queen h5 knight c7 check king e7 ရွှေ့ရင် queen d6 နဲ့မိပါမယ် king f8 ရွှေ့ခဲ့ရင် queen d8 check knight e8 queen take e8 နဲ့မိပါမယ် နောက်ထပ်နမူနာလေးဆက်ကြည့်ပါမယ်
ဘရင်ကြီးစန်တာမှာရှိနေတဲ့အခါလိုင်းပွင့်နေဖွင့်လိုက်မိလို့ဘလို့ဒုက္ခရောက်သွားလဲဆိုတာဒီပုံစံလေးမှာကြည့်ပါမယ်ဒီနေထားမှာအမဲကကစားရုပ်ထုတ်ပြီးတော့ကဆလင်းလုပ်ဖို့မကြိုးစားသေးပဲနဲ့ D5 တက်ပြီးတော့ဗဟိုကိုဖွင့်ဖို့လုပ်ပါတယ်ဒါကလုံးဝမလုပ်တဲ့အရာပါရှေ့ဗီဒီယိုမှာပြောခဲ့သလိုဘရင်ကြီးလုံခြုံမှုသည်ပထမပါအဖြူကသူ့ဘရင်ကြီးကဆလင်းလုပ်ပြီးသွားပြီဆိုတော့ပျော်ပျော်ကြီးဖွင့်တာပေါ့ E take D5 E take D5 D4 C take D4 Knight take D4 Knight take D4 Queen take D4 ကဲအခု E5 ကြီးကပွင့်နေပါပြီမကြခင်အဖြူရဲ့ရက်ထား E5 ကိုလာတော့မှာပါအခုလောလောဆယ် D5 ကပုံးကိုနှစ်ကောင်နဲ့တိုက်ထားတာဖြစ်လို့အရင်ကာကွယ်ရပါအောင်မယ် Bishop B7 Rook E1 Knight F6 Bishop take B5 နဲ့မိပါပြီနှစ်ကောင်နဲ့တိုက်ထားတာဖြစ်လို့အမဲဘရင်ကြီးပြေးစရာမြေမရှိတော့ဘဲနဲ့ကိုထုံးနဲ့ကိုပြန်အရိုက်ခံရပြီးတော့စန်တာမှာပဲကန်တော်ကုန်သွားပါပြီရလောက်မှာပါနော်အလဲပိုင်းအစ်စ်မှာကစားရုပ်ထုတ်ပြီးသွားရင်ဆက်လုပ်ရမယ့်အရာတွေကထပ်ရှိသေးတာဖြစ်လို့နောက်ထပ်ဗီဒီယိုတွေကိုစောင့်မျှော်ပေးကြပါအောင်လို့ပြောရင်းနဲ့ဒီဗီဒီယိုလေးကနေနှုတ်ဆက်လိုက်ပါတယ်ရှင်စစ်တို့ရဲ့ချစ်မြတ်နိုးသူညီကိုမောင်နှမတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျန်းမာခြင်းတို့နဲ့ပြည့်စုံနိုင်ကြပါစေလို့စစ်တို့ရဲ့သင်ခန်းစာ channel လေးကနေဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်